Hawaii မှာရှိတဲ့ငြိမ်းချမ်းရေးဖွဲ့စည်းတစ်ခုဖြစ်တဲ့ Hawaii Community Foundation ဖွဲ့စည်းထားတဲ့ Pillars of Peace ဒီငြိမ်းချမ်းရေးဘဏ္ဍာညီများလို့အဓိပ္ပာယ်ရတဲ့အဖွဲ့ကနေပြီးတော့မြမဒီမိုကရေစီကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုဒီနေ့အခမ်းအနားမှာဖိတ်ကြားထားတာပါဒီအခမ်းအနားမှာကျောင်းသားတွေကနေပြီးဒေါ်အောင်ဆန်းစုကြည်ကိုမေးလို့တဲ့မေးခွန်းတွေကိုကြိုပြီးတော့သူတို့ဒီမေးခွန်းမေးဖို့အတွက်လည်းပြင်ဆင်ထားပါတယ်ခင်ဗျာ ငြိမ်းချမ်းရေးအတွက်ဘေးယူလို့ညှိနှိုင်းရတဲ့တတိရှိဖို့လိုတယ်ဆိုတာပြောဆိုရင်အဘေးယူညှိနှိုင်းတာကိုအရှုံးပေးလိုက်ရတာဆိုပြီးမာရွင်ရှုမြင်တတ်တဲ့အကြောင်းဒေါ်ဆန်းစုကြည်ကမိန့်ခွန်းထဲမှာထောက်ပြပြောဆိုသွားပါတယ်။စစ်သက်ညှိနှိုင်းဖြေရှားဖို့ပြက်ကွက်ခဲ့တာကြောင့်မြန်မာနိုင်ငံမှာလူမျိုးစုပြည်ပခါတွေဆက်ရှိနေသေးတာဖြစ်တဲ့အကြောင်းပြောဆိုသွားရင်းနဲ့ကချင်ဒေသတပ်ဖွဲ
women and children who suffer the most. It's the innocent people. မေတ္တာကအများဆုံးရင်ဆိုင်နေရသူတွေဟာအပြစ်မဲ့မျိုးသမီးနဲ့ကလေးငယ်တွေဖြစ်ပြီးသူတို့ဟာပရိပခါကိုဖန်တီးသူပရိပခါဖြစ်အောင်လုပ်နေသူတွေမဟုတ်တဲ့အကြောင်းဒေါ်ဆန်းစုကြည်ကပြောပါတယ်။အာဏာနဲ့လုပ်ပိုင်ခွင့်ရှိသူတွေကမေတ္တာထားဖို့နဲ့တတိရှိဖို့အတွက်တခြားအရာတွေကိုပို့ပြီးဦးစားပေးနေတာကြောင့်လဲအပြစ်မဲ့ပြည်သူတွေအတွက်ငြိမ်းချမ်းရေးကိုမရနိုင်ဘူးလို့သူကဆိုပါတယ်Sometimes courage means ဒီနေရာမှာတတိဆိုတာရုပ်ပိုင်းဆိုင်ရာအရာပြသတဲ့တတိမျိုးကိုဆိုလိုတာမဟုတ်ဘူးလို့စစ်မြေပြင်မှာပြတဲ့တတိမျိုးကိုတတိလို့ဆိုလိုတာမဟုတ်ဘူးလို့ဒေါ်အောင်ဆန်းစုကြည်ကဆိုပါတယ်တခါတရံမှာစစ်မြေပြင်ကိုမသွားတော့ဘူးလို့ညင်းဆန္ဒကလည်းတတိဖြစ်ပြီးပရိပခါကိုအစာပြုတ်ဖန်တီးခဲ့သူတွေရှေးချောင်ဆက်လုပ်နေသူတွေဘက်ကအဆုံးသက်ရဲတဲ့တတိရှိဖို့လိုတဲ့အကြောင်းဒေါ်အောင်ဆန်းစုကြည်ပြောဆိုသွားတာပါ Peace requires change and change requires ငင်းချင်းရည်အတွက်အပြောင်းလဲတွေလိုတယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါတယ်အပြောင်းလဲတွေအတွက်ပြင်းပြင်းထန်ထန်လှုပ်လို့ရမှာဖြစ်ပြီးမဖြစ်မနေဆက်လုပ်မယ်ဆိုတဲ့တန်ဋိဌာန်ခိုင်မာဖို့လဲလိုတယ်လို့သူကပြောပါတယ်အရင်စီအစိုးရဘက်ကပြည်ဆောင်ဆွေးနွေးတဲ့ဆိုတာကိုတစ်ဖက်ဘက်ကလုံးဝရှုံးနိမ့်သွားမှဆွေးနွေးတာလို့ရှုမြင်ခဲ့တဲ့အတွက်ပြည်ဆောင်ဆွေးနွေးရေးကိုညှင်းပယ်ခဲ့တဲ့အကြောင်းလဲဒေါအောင်ဆန်းစုကြည်ကရှင်းပြပါတယ် The dialogue was something that involved give and take it is not one side taking all but give and take meant ဆိုတာတစ်ဖက်နဲ့တစ်ဖက်ပေးယူလို့ညှိနှိုင်းတာမျိုးဆိုတာကသူ့ဘက်ကအချင်းချင်းရှင်းပြခဲ့တဲ့အကြောင်းဒေါ်အောင်ဆန်းစုကြည်ပြောပါတယ်မြန်မာပြည်ဒီမိုကရေစီလှုပ်ရှားမှု20ကျော်ခေတ်အတွင်းမှာဒီမိုကရေစီမရသေးဘူးဆိုရင်တော့ပြည်ပခတွေကိုစစ်ဆန်ညှိနှိုင်းရမယ်ဆိုတဲ့အမြင်သဘောထားတွေမျိုးတော့အစာပြုတ်လက်ခံလာတာတွေရှိနေပြီဆိုပြီးဒေါ်အောင်ဆန်းစုကြည်ကပြောပါတယ်ကချင်ဒေသငင်းချမ်းကြီးကလည်းစစ်ဆက်ဆွေးနွေးရေးလုံးဝပြည့်ပြည့်သွားပြီဆိုတာမျိုးမဟုတ်သေးတဲ့အကြောင်းအားလုံးလူလာတဲ့ငင်းချမ်းကြီးမျိုးညှော်လင့်ချက်တွေရှိနေသေးတယ်ဆိုတာကိုဒေါ်အောင်ဆန်းစုကြည်ကပြောဆိုပါတယ်ဒေါ်အောင်ဆန်းစုကြည်ဟာထက်တန်းကျောင်းသူကျောင်းသားတွေရဲ့မေးမြန်းချက်တွေကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်နေရင်ကြကြုတ်ကြခံရတဲ့အချိန်သူနေထိုင်ရပ်တည်ခဲ့ပုံတွေနဲ့မြန်မာပြည်နဲ့ပတ်သက်တဲ့မျှော်လင့်ချက်တွေအပါအဝင်လူငယ်တွေရဲ့ခေတ်သစ်နည်းပညာတွေအပေါ်သူ့ရဲ့အမြင်သဘောထားမိကွန်းတော်တော်များများကိုပြန်လည်ဖြေကြားခဲ့ပါတယ်ငင်းချင်းဆိုတာငြိမ်သက်နေတဲ့သဘောမျိုးလို့ထင်ကောင်းထင်နိုင်ပေမဲ့တကယ်တမ်းမှာလက်တွေတွတ်တွတ်ကြောကြောလှုပ်ရှားဆောင်ရွက်မှုတွေလိုတဲ့အကြောင်းငင်းချင်းရဲ့အတွက်လှုပ်ရှားမှုရှိရမယ်ဆိုတာကိုဒေါအောင်ဆန်းစုကြည်ကပြောဆိုသွားပါတယ်ခန္ဓာမှာဒေါအောင်ဆန်းစုကြည်အတွက်ဂုံပြူဖြော်ပြီးပွဲတွေနဲ့စုတောင်းပွဲတွေလည်းကျင်းပပါတယ်